လူတိုင်းမှာကျမ်းမာရေးမကောင်းတဲ့အချိန်နေမကောင်းတဲ့အချိန်မှာအတွေးလေးတစ်ခုတော့ရှိတယ်။အဲ့ဒါဘာအတွေးလဲဆိုတော့ငါကျမ်းမာရေးကောင်းတဲ့အချိန်ငါနေကောင်းတဲ့အချိန်တုန်းကပုံစံမျိုးနေကျင်လိုက်တာငါသာနေကောင်းခဲ့တဲ့အချိန်တုန်းကဆင်ကျင်ခဲ့မယ်ကိုချစ်ခဲ့မယ်ကျမ်းမာရေးကူးဆိုင်ခဲ့မယ်ဆိုရင်ငါအခုလိုမျိုးနေမကောင်းဖြစ်တော့မှာမဟုတ်ဘူးကျမ်းမာရေးမကောင်းဖြစ်တော့မှာမဟုတ်ဘူးအခုလိုအိပ်ရလဲနေတော့မှာမဟုတ်ဘူးအခုလိုမျိုးဆေးရုံတက်နေရတော့မှာမဟုတ်ဘူးအဲ့လိုအတွင်းမျိုးတွေနဲ့နေမကောင်းတဲ့သူကျမ်းမာရေးမကောင်းတဲ့မျိုးတွေတွေ့မိကြပါတယ်ဒါပေမဲ့အဲ့ဒီအတွေ့ကကျမ်းမာရေးမကောင်းတဲ့အချိန်တုန်းကပဲနေမကောင်းတဲ့အချိန်တုန်းကပဲတွေ့တဲ့အတွေ့ပါအဲ့ဒါကိုကြော်လွန်ပြီးရဲ့နောက်မှာတော့နေပြန်ကောင်းသွားတဲ့အချိန်ကျမ်းမာရေးပြန်ကောင်းသွားတဲ့အချိန်မှာနေမကောင်းခဲ့တဲ့အချိန်တုန်းကတွေ့ခဲ့တဲ့အတွေ့မျိုးမရှိတော့ဘဲနဲ့ကိုမချစ်ဘူးမစင်မကျင်နေတယ်ကျမ်းမာရေးဂရုမစိုက်ဘူးအဲ့လိုပုံစံမျိုးနဲ့ပဲအချိန်တုန်းကပြန်နေတယ်အဲ့လိုပြန်နေတဲ့ခါကျတော့ပြန်ပြီးနေမကောင်းဖြစ်တယ်ပြန်ပြီးကျမ်းမာရေးမကောင်းဖြစ်တယ်အဲ့လိုပဲလုံးလက်ချလိုက်နေတာပေါ့ဒါပေမဲ့ဘာလို့အဓိကပြောချင်လဲဆိုတော့နေမကောင်းခင်အချိန်တုန်းကတွေ့ခဲ့တဲ့အတွေ့ကိုနေကောင်းခဲ့တဲ့အချိန်တုန်းကအတွေ့နဲ့မတူလို့ပါအဲ့ဒါဘာနဲ့တူလဲဆိုတော့နောင်တဆိုတော့နောင်မရတယ်ဆိုတဲ့စကားနဲ့တွားတူပါတယ်ဥပမာတစ်ခုပြောရရင်ဗျာပုံမှန်ကျမ်းမာရေးကောင်းတဲ့လူတစ်ယောက်ကတွားလာလှူရှားနေတယ်စားချင်တိုင်းစားတယ်တွားချင်တိုင်းတွားတယ်လာချင်တိုင်းလာတယ်သူကြိုက်တာတွေစားလို့ရတယ်အဲ့လိုနဲ့တနေ့မှာသူ့ရဲ့နှာခမ်းမှာအနာပေါက်သွားတယ်အနာပေါက်တယ်ပြည့်တယ်အနာပေါက်တော့နှာခမ်းမှာအနာပေါက်တော့နာတယ်ဝါလိုက်တိုင်းနာတယ်စားလိုက်တိုင်းနာတယ်ရေတောက်လိုက်တိုင်းနာတယ်အဲ့လိုဝါလိုက်တိုင်းနာစားလိုက်တိုင်းနာအရေတောက်လိုက်တိုင်းနာတဲ့အချိန်မှာသူပါတွေးမိလဲဆိုတော့ငါနှာခမ်းမှာအနာမပေါက်ခင်အချိန်တုန်းကငါစားချင်တာတွေစားခဲ့တယ်ဝါချင်တာတွေဝါခဲ့တယ်တောက်ချင်တာတွေတောက်ခဲ့တယ်ဆိုပြီးတော့မှနောင်တတွေရတယ်အဲ့လိုမျိုးအနာမပေါက်ခင်အချိန်တုန်းကအတွေးမျိုးအချိန်တုန်းကအတွေးကိုပြန်ပြီးတွေးမိတယ်အဲ့ဒီအချိန်မှာ तू ဘာစဉ်းစားလဲဆိုတော့အဲ့လိုအတွေးကိုစဉ်းစားပြီးတဲ့နောက်မှာငါနေကောင်းသွားလို့ရှိရင်ငါနှာခမ်းကိုအနာမပေါက်အောင်ငါကျမ်းမာရေးကောင်းအောင်ငါအနေထိုင်နေဆင်ခြင်မယ်အစားတောက်တွေဆင်ခြင်မယ်ငါကိုချစ်မယ်လို့နေမကောင်းခင်အချိန်တွေးမိတယ်ပေါ့အားရတွေကြော်လွန်ပြီးတော့နေကောင်းသွားတဲ့အချိန်မှာတော့သူနေမကောင်းခဲ့တဲ့အချိန်တုန်းကနှာခမ်းမှာအနာပေါက်ခဲ့တဲ့အချိန်တုန်းကတွေးခဲ့တဲ့အတွေးတွေတခုမှသူမသိတော့မစင်ကျင်တော့ငါကိုယူဆိုင်ရမယ်ငါကိုငါချစ်ရမယ်ငါနှာခမ်းကိုအနာမပေါက်အောင်ငါယူဆိုင်ရမယ်ဆိုတဲ့အတွေးမျိုးမရှိတော့ပြောချင်တာကလူတယောက်နေမကောင်းရင်နေမကောင်းတဲ့အတွေးရှိပြီးတော့မှနေကောင်းသွားရင်နေကောင်းသွားတဲ့အတွေးရှိသွားတာကိုပြောချင်တာပါအဲ့တော့မိမိကိုချစ်ရမယ်ဆိုတဲ့စကားကိုလည်းထပ်ပြောချင်တာပါအဲ့တော့နေမကောင်းတဲ့ချိန်တော့တွေးခဲ့တဲ့အတွေးမျိုးငါကိုယူဆက်ရမယ်ဆိုတဲ့အတွေးမျိုးတွေးခဲ့ပြီးတော့မှနေကောင်းတဲ့အချိန်မှာအဲ့ဒီအတွေးမျိုးပဲဆက်ပြီးတွေးနေဖို့လိုတယ်ဒါပေမဲ့လူတော်တော်များများကနေမကောင်းတဲ့အချိန်တော့နေမကောင်းတဲ့အတွေးဖြစ်ပြီးနေကောင်းတဲ့အချိန်တော့နေကောင်းတဲ့အတွေးဖြစ်ပါတယ်လို့ပြောကြတယ်ပေါ့နော်အဲ့တော့အဲ့ဒါလေးကိုအခုနားထောင်နေသူဘယ်လိုမြင်လဲပေါ့နော်ဒါကစင်ကျင်သင့်တယ်လို့မြင်လားမစင်ကျင်သင့်ဘူးလို့မြင်လား